ဆရာတို့ဒီနေ့ဆက်လက်ပြီးတော့ဆွေးနွေးပေးမယ့်အကြောင်းအရာကတော့ cyber security အကြောင်းပဲဖြစ်ပါတယ် cyber crime တွေကအင်တာနက်ကြီးနဲ့အတူတီထွင်ပေါ်ပေါက်လာပါတယ်ရာဇဝတ်မှုတွေကိုအပြင်မှာမကဘဲနဲ့အင်တာနက်ပေါ်မှာဖန်တီးကျူးလွန်ကြတာဖြစ်ပါတယ်အဲ့တော့ကွန်ပျူတာတွေအင်တာနက်တွေ program တွေကိုသုံးပြီးတော့တခြားလူတွေရဲ့အချက်လက်တွေ data တွေကိုခိုးယူတာ system တွေကိုဖျက်ဆီးတာအလုံးမလုံးနိုင်အောင်ဆောင်ရွက်တာတွေဖြစ်ပါတယ်။ e-shop ကလည်းကျွန်တော်တို့အင်တာနက်နဲ့ချိတ်ဆက်ပြီးတော့အလုပ်လုပ်ရတဲ့ဒီကမ္ဘာလုံးဆိုင်ရာစီးပွားရေးတစ်ခုဖြစ်ပါတယ်။ဒါကြောင့်တကယ်လို့သာ cyber crime အလုပ်ခံရမယ်ဆိုလို့ရှိရင်အများကြီးထိခိုက်သွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ e-shop အနေနဲ့သူ့ရဲ့ system နဲ့အချက်လက်တွေ data တွေကိုမကျိုးပေါက်အောင်ထိန်းသိမ်းထားဖို့အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ e-shop ကဒီ banking အနေနဲ့အလုပ်လုပ်ရတာဖြစ်တဲ့အတွက်ကြောင့် bank account တွေ credit card information တွေ store လုပ်ထားရတာဖြစ်လို့ပဲဖြစ်ပါတယ်။ဒီမှာ scenario ထဲမှာတော့ဒီ e-shop ဒီ company ကကမ္ဘာအနှံ့မှာရှိတဲ့အတွက်ကြောင့်ကမ္ဘာအနှံ့မှာရှိတဲ့ဒီ company တွေရဲ့နေရာအချို့ကို attack လုပ်ခံရတဲ့လို့သူကဒီမှာတင်ပြထားပါတယ်။အဲဒီ attack လုပ်ခံရတဲ့ဖြစ်စဉ်တွေမှာအသုံးပြုတဲ့အကြောင်းအရာတွေကတော့တင်ပြပါတိုင်းဖြစ်ပါတယ်။ပထမဆုံးကတော့ malware ဖြစ်ပါတယ်။အဲ့တော့ malware ဆိုတာကတော့ယုံကြည်ရတဲ့လို့ယူဆရတဲ့ site တွေကနေပြီးတော့ပေးပို့လိုက်တဲ့ email တွေကိုဖွင့်မိရာကနေပြီးတော့စတာဖြစ်ပါတယ်။အဲ့ဒီ email တွေကတစ်ဆင့်မလိုလားအပ်တဲ့ software တွေကိုကွန်ပျူတာတွေကိုအလိုတယောက်ကူးယူ install လုပ်ပြီးတော့ကိုယ့်ကွန်ပျူတာထဲမှာ attack လုပ်တာဖြစ်ပါတယ်။များသောအားဖြင့် email နဲ့ USB stick ကနေပြီးတော့ဝင်ရောက်လာတာဖြစ်ပါတယ်။ malware တွေထဲမှာ virus တွေ worm တွေ spyware နဲ့ keylogger တွေပါဝင်ပါတယ်။ဒီ virus ဆိုတာကတော့ hacker တွေရေးသားထားတဲ့ program တစ်ပုဒ်ဖြစ်ပါတယ်။ကွန်ပျူတာကိုဖျက်ဆီးဖို့ကွန်ပျူတာကိုအဝေးကနေပြီးတော့ထိန်းချုပ်ဖို့ရွေချက်မျိုးစုံနဲ့အသုံးပြုပါတယ်။ဒီ virus ကသူ့ကိုယ်သူပွားနိုင်ပါတယ်။ဒါကြောင့်မလို့ကိုယ့်ကွန်ပျူတာထဲမှာဒီ virus ရှိနေပြီဆိုတာနဲ့ memory stick တွေ email တွေအပြင်တခြားကွန်ပျူတာတွေကိုအလွယ်တကူကူးသွားနိုင်ပါတယ်။နောက်တစ်ခုက worm ပါ worm ဆိုတာလည်းသူ့ကိုယ်သူပွားနိုင်တဲ့ virus အမျိုးအစားတစ်ခုပါပဲ။ worm တွေကို spam email တွေကနေပြီးတော့လေကူးလာနိုင်ပါတယ်။သူ့ဘာသာသူအလိုလျောက်ကူးယူနိုင်တာဖြစ်တဲ့အတွက်ကြောင့်အရင်အနေများပါတယ်။အဲ့လိုကူးယူတဲ့အချိန်မှာကိုယ့်ရဲ့ကွန်ပျူတာနဲ့ချိတ်ဆက်ထားတဲ့ကွန်ပျူတာတွေအကုန်လုံးကိုကူးယူဖို့ကြိုးစားတာဖြစ်တဲ့အတွက်ကြောင့်ပြိုင်သူအလုပ်လုပ်တဲ့အချိန်အများကြီးဖြစ်လာတဲ့အတွက်ကြောင့်ကွန်ပျူတာနှေးလာမှာဖြစ်ပါတယ်။ကွန်ပျူတာအသုံးပြုရတာအရန်ခက်တွေ့လာမှာဖြစ်ပါတယ်။နောက်တစ်ခုကတော့ spyware ဖြစ်ပါတယ်။ spyware ဆိုတာကတေချာဒီဇိုင်းလုပ်ထားတဲ့ software တစ်ခုပါကိုယ့်ကွန်ပျူတာတွေကအချက်လက်တွေကိုခိုးယူဖို့အတွက်တည်တဲ့ရေးသားထားတာဖြစ်ပါတယ် spyware software ကကိုယ့်ရဲ့ information တွေကိုစုဆောင်းရယူပါမှာဖြစ်ပါတယ်နောက်တစ်ခုကတော့ keylogger ဖြစ်ပါတယ် keylogger ဆိုတာကကိုယ့် keyboard မှာကိုရိုက်လိုက်တဲ့ keystroke တွေကိုစုစည်းပြီးတော့သူ့ဖန်တီးတဲ့လူစီကိုပြန်ပို့ပေးမှာဖြစ်ပါတယ်ဒီနည်းနဲ့ hacker တွေက user တွေရဲ့စကားဝတ်တွေ information တွေကိုအလွယ်တကူစုဆောင်းနိုင်တာဖြစ်ပါတယ် phishing ဆိုတာကတော့တကယ်စိတ်ချရတဲ့ email တစ်ခုလို့ယူဆရတဲ့ email တွေကနေပြီးတော့ဝင်လာလေးရှိပါတယ်အဲ့ဒီ email တွေဒါမှမဟုတ် information တွေကတစ်ဆင့် hyperlink တွေကိုတွားပြီး click ခောက်လိုက်တဲ့အချိန်မှာတကယ် website တစ်ခုလို့ထင်ရတဲ့အတုတစ်ခုပေါ်လာပါလိမ့်မယ်ဥပမာ Gmail တို့ social media account တို့စာမျက်နှာတွေပေါ်လာပါလိမ့်မယ်အဲ့ဒီမှာ social media account တွေ information တွေဝင်ပြီးတော့ဖြည့်လိုက်ပြီဆိုတာနဲ့ကိုယ့်ရဲ့ user name တွေ account တွေကိုရသွားမှာဖြစ်ပါတယ်နောက်တစ်ခုကဒီ bank စာမျက်နှာတွေကိုအတုလုပ်ပြီးတော့စာရင်ဝင်လောက်ခိုင်းတဲ့အချိန်မှာဝင်လိုက်မိတာနဲ့ကိုယ့်ရဲ့
ဒီ ban နဲ့ပတ်သက်တဲ့ information တွေကိုရသွားမှာဖြစ်ပါတယ် ban account တွေကိုရသွားမှာဖြစ်ပါတယ်နောက်တစ်ခုက farming ပါအဲ့တော့ farming ကတော့ကိုရည်ရွယ်ထားတဲ့ site ထင်လို့ဝင်လိုက်တဲ့ဥစ္စာကတခြား site တစ်ခုကိုနေရာလွှဲပြီးတော့ဝင်သွားမှာဖြစ်ပါတယ်ဒါကို farming လို့ခေါ်တာဖြစ်ပါတယ်ဥပမာ e-shop ထင်လို့ဝင်လိုက်တဲ့ဥစ္စာတခြားစာမျက်နှာတစ်ခုကိုပြပေးမှာဖြစ်ပါတယ်နောက် spyware တွေကအနည်းများပါတယ် spyware တွေရဲ့အဓိကရည်ရွယ်ချက်ကတော့အဖို့တန်တဲ့ information တွေစုဆောင်းဖို့ဖြစ်ပါတယ် e-shop လိုနေရာမျိုးမှာဆိုလို့ရှိရင်သူတို့ user တွေရဲ့ information သာမက user တွေရဲ့ဒီ ban နဲ့ဆိုင်တဲ့ချက်လက်တွေ credit card information တွေကိုစုဆောင်းသွားနိုင်ပါတယ်တချို့နေရာတွေမှာ DDoS attack ခံရတာတွေရှိနိုင်ပါတယ် DDoS ဆိုတာကတော့ distributed denial of service လို့ခေါ်ပါတယ်ဒါကိုအတူကောက်အနေနဲ့ DDoS လို့ခေါ်တာဖြစ်ပါတယ်အဲ့တော့ hacker တွေကနေပြီးတော့သူတို့ထိန်းချုပ်ထားတဲ့ကွန်ပျူတာတွေအများကြီးရနေပြီးတော့ဒီ website ကိုပြိုင်လူခေါ်ခိုင်းခြင်းအပြင် traffic တွေများလာပြီးတော့ဒီ website ကအလုံးမလုံးနိုင်တော့ဘဲနဲ့ရပ်ဆိုင်းသွားရတာဖြစ်ပါတယ်ဒီလို attack မျိုးကို DDoS attack လို့ခေါ်ပါတယ် DDoS attack ဝင်လာပြီဆိုလို့ရှိရင် e-shop ကို user တွေကဝင်သုံးလို့မရတော့ပါဘူးပစ္စည်းတွေလည်းဝယ်လို့မရတော့ဘူးပတ်စံလည်းခြေလို့ရမှာမဟုတ်တော့ပါဘူးအဲ့ဒီလိုမျိုး NAD အများကြီးကြားထဲမှာကိုယ့် system နဲ့ကိုယ့်မှာရှိတဲ့ information တွေကိုလုံခြုံအောင်ဘယ်လိုလုပ်ကြမလဲဆိုတာစဉ်းစားရမယ့်အချက်တစ်ခုဖြစ်လာပါပြီအရန်ကိုအရေးကြီးတဲ့အချက်တစ်ခုပါအဲ့တော့ data တွေလုံခြုံဖို့အတွက်ဆိုရင် encryption ကိုအဓိကအသုံးပြုကြရမှာဖြစ်ပါတယ် data တွေကို encrypt ပြုလုပ်တယ်ဆိုတာမူရင်း information တွေအစားအဓိပ္ပာယ်ပြောင်းလဲပြီးတော့အခရာတွေပြောင်းလဲပြီးတော့ဖော်ပြတာကို encrypt လုပ်တယ်လို့ခေါ်ပါတယ်ဝက်စာပြုလုပ်တဲ့အနေအထားဖြစ်ပါတယ်အဲ့တော့ data တွေကိုပေးပို့တဲ့အချိန်မှာပဲဖြစ်ဖြစ်သိမ်းဆည်းတဲ့အချိန်မှာပဲဖြစ်ဖြစ်စာဝက်ပြုလုပ်တဲ့အချိန်အပြင်တခြားလူတွေအနေနဲ့အဓိပ္ပာယ်မဖော်နိုင်တော့ဘဲနဲ့ information တွေကိုသူတို့ရယူနိုင်ခြင်းမရှိတော့ပါဘူးအထူးသဖြင့်အရေးကြီးတဲ့ information တွေ user တွေရဲ့ information တွေနဲ့ဒီ banking information တွေကို encrypt ပြုလုပ်ဖို့လိုအပ်မှာဖြစ်ပါတယ် user တွေကတော့ encryption key ရှိတဲ့အတွက်ကြောင့် encrypt လုပ်ထားတဲ့ file တွေ information တွေကိုလှမ်းဖတ်နိုင်ပါတယ်တခြားလူတွေအနေနဲ့ hacker တွေအနေနဲ့ကတော့ encryption key မရှိထားတဲ့အတွက်ကြောင့် encrypt လုပ်ထားတဲ့ information တွေကိုသူတို့မသိရှိနိုင်ပါဘူး encryption အကြောင်းကိုအခြေခံအနေနဲ့ရှင်းပြဖို့အတွက်ကိုဒီမှာနမူနာပြထားတာတခုရှိပါတယ်ဒီမှာကတော့အစားထိုးတဲ့နည်းကိုအသုံးပြုထားတာဖြစ်ပါတယ် A ကိုတွေ့လို့ရှိရင် C ကိုအစားထိုးမယ် B ကိုတွေ့ရင် D ကိုအစားထိုးမယ် C ကိုတွေ့ရင် E ကိုအစားထိုးမယ်စသဖြင့် A to Z ကို C to B အစားထိုးလိုက်ခြင်းအပြင်မူရင်း information ကနေပြီးတော့အဓိပ္ပာယ်ပြောင်းလဲသွားတဲ့ information တွေဖြစ်လာမှာဖြစ်ပါတယ်အဲ့ဒီဝက်စာကိုပြန်ဖော်ခြင်းဒီ table ကိုကြည့်ပြီးတော့ C ကိုတွေ့ရင် A ပြန်ပြောင်းဖို့လိုပါမယ် D ကိုတွေ့ရင် B ပြန်ပြောင်းဖို့လိုပါမယ်ဒီနည်းနဲ့စာတွေကိုပြန်ဖော်နိုင်မှာဖြစ်ပါတယ်ဒါကဆရာတို့စာလုံးတွေကို A ကို C ဖြစ်အောင်ရွှေ့ထားတာဖြစ်ပါတယ်အဲ့တော့ A ကို C ဖြစ်အောင်မရွှေ့ဘဲနဲ့ A ကို E ဖြစ်အောင်ရွှေ့လိုက်ရင် B က F ဖြစ်လာပါလိမ့်မယ်နမူနာအနေနဲ့ပြပါမယ်ဆရာတို့ A ကို D ဖြစ်အောင်ရွှေ့လိုက်မယ်ဆိုရင် B က E ဖြစ်မယ် C က F ဖြစ်မယ်ဒါမှမဟုတ် A ကို E ဖြစ်အောင်ရွှေ့ရင် B က F ဖြစ်မယ် C က G ဖြစ်မယ်ဒီနည်းနဲ့စာလုံးတွေကအစားထိုးပြီးတော့ဇယားအသစ်ပြန်ဆွဲပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်ဟက်ကာတွေကရန်ကနေပြီးတော့အကာအကွယ်ပြုလုပ်ဖို့အတွက်ဆိုရင်ဒုတိယတနည်းကတော့ firewall ကိုအသုံးပြုတာဖြစ်ပါတယ်ဒီ firewall မှာဟက်ကာတွေ attack လုပ်မဲ့နေရာတွေကို setting တွေပေးပြီးတော့
ကာဝယ်ပြုလုပ်ထားနိုင်ပါတယ် rule တွေ setting တွေပေါ်မူတည်ပြီးတော့ hacker တွေဝင်ရောက်နိုင်တဲ့ဝင်ပေါက်တွေအကုန်လုံးကိုတားဆီးထားနိုင်ပါတယ်အဲ့တော့ firewall ဆိုတာ setting တစ်ခုပါပဲ software setting တစ်ခုပါပဲ firewall software တွေမှာ hacker တွေဝင်ရောက်နိုင်တဲ့ port address တွေ hacker တွေဝင်ရောက်နိုင်တဲ့ software တွေကို internet ကိုအသုံးပြုခွင့်တားဆီးထားလိုက်မယ်ဆိုလို့ရှိရင် hacker တွေရဲ့အန္တရာယ်ကနေပြီးတော့ကာကွယ်ပေးထားနိုင်ပါတယ်ဒါအပြင် hacker တွေသာမက virus တွေဒီ worm တွေရဲ့အလိုလျောက်အလုပ်လုပ်တဲ့ data တွေကူးပို့တဲ့စနစ်တွေကိုလည်း firewall ထားခြင်းအပြင်တားဆီးပြုလုပ်နိုင်ပါတယ်ရိုးရိုးကွန်ပျူတာကိုအသုံးပြုနေတဲ့ user တွေကိုလည်းမလိုလားတဲ့ information တွေကိုမလိုလားတဲ့နေရာတွေကိုလှမ်းပို့မှာကိုတားဆီးထားနိုင်ပါတယ်ဒါကြောင့် firewall ကအင်မတန်အသုံးဝင်တဲ့ system တစ်ခုဖြစ်ပါတယ်အကာအကွယ်တစ်ခုဖြစ်ပါတယ်နောက် data တွေကိုလုံခြုံအောင်ထိန်းချုပ်တဲ့နည်းလမ်းတစ်ခုရှိပါသေးတယ် access level ခွဲထားတဲ့ approach ဖြစ်ပါတယ် access level ခွဲထားခြင်းအပြင်ဘယ် user ကဘာလုပ်လို့ရမယ်ဆိုတာကို rule တွေနဲ့ assign လုပ်ထားတာဖြစ်ပါတယ်ဥပမာဆိုလို့ရှိရင်အယောင်ဆေးတယောက်က software နဲ့ internet ကိုအသုံးပြုနိုင်တယ်သူတို့ပိုင်တဲ့စကွက်ကသူတို့ချိန်လို့ရမယ်သူတို့ရဲ့ file တွေကိုသူတို့နေရာရွှေ့လို့ရမယ်သူတို့ file တွေသူတို့အသုံးပြုနိုင်မယ်နောက် printer နဲ့ USB တွေကိုအသုံးပြုနိုင်မယ်ဒီအပြင်သူတို့ access မရှိတော့ပါဘူးအဲ့တော့ C person တယောက်ကဒီစွမ်းဆောင်ချက်တွေအပြင်ကိုတခြားစွမ်းဆောင်ချက်တွေကိုအသုံးပြုနိုင်ခြင်းမရှိအောင်တားဆီးထားလို့ရပါတယ် manager တယောက်ဖြစ်လာတဲ့အချိန်မှာတော့ပို့ပြီးတော့သူ့ကို access level ပေးထားမှာဖြစ်ပါတယ် printer တွေအသုံးပြုခွင့်တွေ user တွေကိုသူပေးနိုင်ပါတယ် user တွေရဲ့စကွက်တွေကိုပြောင်းလဲပေးနိုင်ပါတယ် user တွေရဲ့ activity တွေကိုစောင့်ကြည့်နိုင်ပါတယ်နောက် step တွေအသုံးပြုဖို့အတွက်လိုအပ်တဲ့ folder တွေကို share ပြုလုပ်ပေးနိုင်စွမ်းသူ့ကိုပေးထားမှာဖြစ်ပါတယ်အဲ့တော့ system manager တယောက်အနေနဲ့ကတော့ save person နဲ့ manager စွမ်းဆောင်နိုင်တဲ့အချက်တွေအကုန်လုံးသူ့ကိုပေးပြီးတော့ပြုလုပ်ခွင့်ပြုထားမှာဖြစ်ပါတယ် user အသစ်တွေဖန်တီးတာဖြတ်ပစ်တာဒါမှမဟုတ်လို့ရှိရင်ရှိပြီးသား user တွေကိုအသုံးပြုခွင့်ထိန်းသိမ်းထားတာမျိုးတွေစွမ်းဆောင်နိုင်ပါတယ် user တယောက်ချင်းစီရဲ့ hard disk အသုံးပြုနိုင်တဲ့ storage ကိုထိန်းချုပ်ပေးထားနိုင်ပါတယ် user တွေတယောက်နဲ့တယောက်ကြား file တွေကိုကူးပေးနိုင်ပါတယ် printer အစရှိတဲ့ local area ထဲမှာချိတ်ဆက်အသုံးပြုနေတဲ့ resource တွေကိုထိန်းချုပ်နိုင်ပါတယ် network ထဲမှာပစ္စည်းအသစ်တွေကို install ပြုလုပ်နိုင်ပြီးတော့ software တွေကိုလည်း install တင်ပေးနိုင်စွမ်းရှိရမှာဖြစ်ပါတယ်ဒီနည်းနဲ့ access level ခွဲထားပြီးတော့အချက်လက်တွေ information တွေကိုပိုစိတ်ချရအောင်စီမံနိုင်ပါတယ်အဲ့တော့ဒီအချက်လက်တွေကို e-shop ကဝန်ထမ်းတွေတကယ်ကျွမ်းကျင်လားသိလားမသိလား e-shop ဝန်ထမ်းတွေ awareness ရှိမရှိသိဖို့အတွက်ဆိုလို့ရှိရင်ကိုယ်တိုင်စမ်းသပ်ကြည့်ဖို့လိုအပ်ပါဖြစ်ပါတယ်ဒါကြောင့်မို့လို့ staff တွေကို phishing email တွေနဲ့ spamming email တွေဖန်တီးပေးပို့ပြီးတော့ယုံကြည်လောက်အောင်သူတို့ကိုစမ်းသပ်ကြည့်ပါစမ်းသပ်ကြည့်လို့ phishing အလုပ်ခံရတယ်ဒါမှမဟုတ်လို့ရှိရင် spamming အလုပ်ခံရတယ်ဆိုရင်တော့သူတို့ကိုပြန်ပြီး train လုပ်ပေးဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့ကျောင်းသားများအနေနဲ့မိမိတို့အိမ်မှာဒီ internet ချိတ်ထားတဲ့ system တစ်ခုအကြောင်းကို presentation တစ်ခုပြုလုပ်ပေးဖို့လိုအပ်မှာဖြစ်ပါတယ်ဘယ်ပစ္စည်းတွေကိုဘယ်လိုသုံးပြီးတော့ဘယ်လိုကြိုးမဲ့စနစ်တွေနဲ့ setting ဘယ်လိုပြုလုပ်မယ် IP address တွေဘယ်လိုပေးမယ်ဆိုတဲ့အချက်လက်တွေကိုမသိတာတွေပါရှိလဲသိထားတာတွေပါရှိလဲ hardware တွေတစ်ခုချင်းစီအကြောင်းကို internet မှာရှာထားတဲ့အချက်လက်တွေကိုစုစည်းပြီးတော့ဒါဖော်ပြပေးနိုင်ဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့ဒီအချက်လက်တွေကိုအခုချိန်မှာသိချမသိသေးရင်လည်း internet ကနေပြီးတော့ရှာကြည့်ရမှာဖြစ်ပါတယ်ဒီအချက်တွေကိုအချိန်ရတဲ့ချိန်မှာအသေးသေးပြန်ပြီးတော့ရှင်းပြပေးဦးမှာပါဒါပေမဲ့ဒါကကျောင်းသားတွေကိုယ်တိုင်စူးစမ်းပြီးတော့ရှာဖွေစေခြင်းတဲ့အတွက်ကြောင့်အခုလိုမျိုးညွှန်ကြားတာဖြစ်ပါတယ်အဲ့တော့ဒီ course ရဲ့ရည်ရွယ်ချက်ကကျောင်းသားတွေကို introduction ပေးမယ်ကျောင်းသားတွေကဆက်လက်ပြီးတော့စူးစမ်းရှာဖွေမယ် YouTube နဲ့ internet ကအချက်လက်တွေကိုစူးစီးပြီးတော့ presentation ဘယ်လိုပြန်လုပ်မလဲဆိုတဲ့အချက်လက်တွေစနစ်တကျဇယားတွေ table တွေစောင့်မယ်
file တွေစောင့်မယ် video file တွေအသံ file တွေဒီ PowerPoint အနေနဲ့ presentation ဘယ်လိုပြန်ပေးမလဲဆိုတဲ့အချက်ကအဓိကဖြစ်ပါတယ်ဒါက international ဆောင်ရွက်ဖြည့်ဆိုမဲ့ကလေးတွေအတွက်အထူးအလေးထားပြီးတော့ဒါရှင်းပြတာဖြစ်ပါတယ်ဒီနေ့သင်ခန်းစာကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်